ဒါလေးကတော့ညမာလေးနန်းစန္နာလှထွန်းညမာလေးမဟုတ်ဘူးပေါ့တူမာလေးပေါ့ကျွန်တော်ကတော့ဥညီဥညီလို့ပဲခေါ်ပါတယ်အဲ့တော့တူမာလေးနန်းစန္နာလှထွန်းရဲ့မင်္ဂလာဖိတ်စာလေးပါတော်တော်လေးကိုထူးထူးခြားခြားလေးစိတ်ကူးကောင်းတဲ့အတွက်ကျွန်တော်ဒါတူမာလေးရဲ့ပရိသတ်တွေမြင်အောင်လို့တွေ့အောင်လို့ညဝေပေးလိုက်ပါတယ်ကျေးဇူးများကြီးတင်ပါတယ်ဒါပေပရပိုက်လို့ပုံစံလေးပေါ့နော်ယွန်ဘူးလေးကိုတသက်ရက်လေးလှုပ်ထားပါတယ်မြမရေးထားပါတယ်ဦးညီနန္ဒโอเคเนาะအဲ့ဒါကိုကျွန်တော်အန်ဘောင်းစင်လုပ်ပြပါမယ်အပေါ်ကနေဒီလိုဖွင့်လိုက်ပြီးဆိုရင်ဒီထဲမှာဒီလိုလေးထွက်လာမယ်เนาะဒီလိုလေးထွက်လာမယ်အာဖိတ်စာလို့ယူဆရတဲ့အတွင်းတွေကစာရွက်ကလေးကိုဒီလိုလေးလိတ်ထားတယ်ပေါ့နော်အဲဒါဆိုရင်အပေါ်ကဒါရွှေစာရွက်ကလေးနဲ့တစ်ထပ်ပတ်ထားတယ်ပြီးတော့ဒီမှာရွှေကြိုးလေးနဲ့ထပ်ပြီးတော့ခြီးထားတယ်အဲ့တော့ရွှေကြိုးလေးကိုကျွန်တော်ဒီလိုလေးဖြုတ်ကြည့်မယ်ဟုတ်ပြီပြဲသွားမှာဆိုလို့ပါနော်ဟောဒီလိုအဆင်ပြေတယ်အဲ့တော့ဒီထဲမှာဒါလေးရဲ့ခြောက်သွားပြီဆိုရင်ဟာဒီလိုထုတ်လိုက်ဒါလေးလည်းတော်တော်လေး quality ကောင်းတယ်စိတ်ကူးလေးတော်တော်ကောင်းပါတယ်ခင်ဗျတော်တော်လေးကောင်းပါတယ်အဲ့တော့ဒါလေးကဒီလိုလေးဖြန့်လိုက်မယ်ပေါ့နော်ကဲဒီမှာပါခင်ဗျနော်အဲ့ဒီတော့ဟုတ်ပြီဒါသတိတရားနဲ့ဖိတ်ပေးတဲ့တူမာလေးနန်းဆန္ဒလှထွန်းတူလေးမောင်ညံလေးမြင့်ရာတပ်ပံတက်ဆုံးတိုင်ပေါင်းသိရပါစေစိတ်ချမ်းသာတဲ့တာယာချမ်းမြေ့တဲ့မိသားစုဘဝလေးတသက်လုံးပိုင်ဆိုင်နိုင်ပါစေလို့ဆုတောင်းပေးပါတယ်ကျေးဇူးလည်းအများကြီးတင်ပါတယ်ခင်ဗျာဒါလေးကအိုင်ဒီယာလေးတော်တော်လေးကောင်းလို့ပါအတူမာလေးရဲ့ပရိသတ်ဒီတော့တွေ့ရအောင်လို့မျှဝေပေးလိုက်ပါတယ်ခင်ဗျာကျေးဇူးအများကြီးတင်ပါတယ်